Moli Watane, Salaria, Nyutamu, Uzi Tanagani, Sanoaila, Daya, Diganin and Kurana, it's Saint Topia, like a drinko, Jenyaba Meshe. Kapali Pinabian down mine, Pingala Pile or down minore, day 2:10 AB. Kapali Pinabian Mia Pine, Samingala Pile or Dure, day in Hangema, day and day and day Pietoni Bare. Diganin Yaneti Kamazagaro. တနင်္လာနေ့တိုက်ထေးသားကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့တွင်နေရာကွက်ကြားမိုးအနေငယ်ရွာနိုင်ပါတယ်။ရွာရဲရနှုံး60ဖြစ်ပါတယ်။ကြက်တိုင်းထေးသားကြီးနဲ့ပြည်နယ်တို့တွင်တရက်အသင့်အတေဖြစ်ထုံးပါမယ်။မြမပင်လယ်ပြင်တွင်လိုင်းအနေငယ်မှာလိုင်းအသင့်အတေရှိပါမယ်။လိုင်းအမြင့်မှာမြမကံရတရှောင်းနဲ့ကမ်းလို့ပင်လယ်ပြင်တို့တွင်၄ဘီမှ၆ဘီခန့်ရှိနိုင်
ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့တွင်ညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။နေပြီးတော့ရန်ကုန်မြို့နယ်မန္တလေးမြို့အနီးတစ်ဝိုက်တွင်ဒီကနေ့ညနေထိခန့်မှန်းချက်ကတော့တိမ်အထည်အထည်ဖြစ်ထွန်းပါမယ်ရှင်။